မင်္ဂလာပါရှင်။MCN သတင်းဌာနရဲ့နေ့စဉ်သတင်းအစီအစဉ်ကကြိုဆိုပါရစေ။ဒီကနေ့2019ခုနှစ်ဇူလိုင်လ26ရက်ဘုဒ္ဓဟူးနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မှာရှုစားကြရမယ့်သတင်းတွေမှာဆိုရင်တော့သမ္မတရုံးနဲ့ကာကွယ်ရေးဝန်ကြီးဌာနအပါအဝင်ဝန်ကြီးဌာနချောက်ခုလူခွင့်ရေးကော်မရှင်ရဲ့တိုင်ကြားစာပြန်ကြားဖို့လိုအပ်နေတဲ့တဲ့တွင်နေရပြောင်းမဲ့သူတွေအတွက်ရခိုင်ပြည်နယ်ဟာအဆင်သင့်မဖြစ်သေးဘူးလို့ကုလသမဂ္ဂကိုယ်စားလှယ်ကပြောလိုက်တဲ့အကြောင်း animation ရုပ်ရှင်အပါအဝင်ဂျပန်ယဉ်ကျေးမှုတွေပေါ်စိတ်ဝင်စားမှုဟာမြန်မာနိုင်ငံမှာမြစ်တက်နေတဲ့တဲ့တွင်စားတဲ့သတင်းနေတဲ့အတူတခြားထူးခြားတဲ့ပြည်တွင်းသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမအဦးဆုံးတင်ဆက်ပေးသွားမှာကတော့တမန်ရုံနဲ့ကာကွယ်ရေးဝန်ကြီးဌာနအပါအဝင်ဝန်ကြီးဌာနချောက်ခုနဲ့ရန်ကုန်အပါအဝင်တိုင်းဒေသကြီးပြည်နယ်ခုနှစ်ခုဟာလူခွင့်ရေးကော်မရှင်ရ
ကာကွယ်ရေးဝန်ကြီးဌာနစစ်မှုဝန်ကြီးဌာနစီးပွားရေးနှင့်ကုသရန်ဝယ်ရေးဝန်ကြီးဌာနကျမ်းမာရေးနှင့်အကစားဝန်ကြီးဌာနနိုင်ငံသားရေးဝန်ကြီးဌာနသမ္မတရေးဝန်ကြီးဌာနတို့ကနေပြန်ကြားစာရရှိမှုအနေဆုံးဖြစ်ပြီးစကိုင်းတိုင်းဒေသကြီးမှာတိုင်ကြားစာ23စောင်တဲကနေတစောင်းမှလူခွင့်ရေးကော်မရှင်စီကိုပြန်ကြားခြင်းမရှိတဲ့အတွက်အလေးထားဆောင်ရွက်ပေးဖို့ပကိုတိုင်းဒေသကြီးအမှတ်3မဲဆန္ဒ
ကနေနေရပြန်ကြမဲ့သူတွေအတွက်ရခိုင်ပြည်နယ်မှာအခြေအနေအသိမဖြစ်သေးဘူးလို့ကုလသမဂ္ဂအထွေထွေတွင်ရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာထူးကိုယ်စားလှယ်မစ်ခရစ်စတန်ရှာရနာဘဂနာကပြောပါတယ်။မစ်ခရစ်စတန်ရှာရနာဘဂနာဟာဇူလိုင်လအတွင်းမှာမြန်မာနိုင်ငံကိုဆယ်ရက်ကြာလာရောက်ပြီးတော့ရခိုင်ပြည်နယ်ကိုသွားရောက်လေလာတာဆိုရတာဝန်ရှိသူတွေနိုင်ငံတကာ NGO တွေကုလသမဂ္ဂတာဝန်ရှိသူတွေစစ်ဘေးရှောင်တွေနဲ့တွေ့ဆုံဆွေးနွေးတာတွေလုပ်ခဲ့ပါတယ်။မစ်ခရစ်စတန်ရှာရနာဘဂနာဟာမနေ့ကဇူလိုင်လ23ရက်နေ့မှာတော့ဘင်္ဂလားဒေ့ရှ်နိုင်ငံသားကြီးအတွင်းဝန်ရှာဟီဒူဟာဂီနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်။အဲ့ဒီလိုတွေ့ဆုံဆွေးနွေးစဉ်မှာရခိုင်ပြည်နယ်မှာနေရပြန်ကြမဲ့သူတွေအတွက်အဆင်မပြေနိုင်သေးဘူးလို့နိုင်ငံသားကြီးအတွင်း
ဆိုင်ရင်ကျင်းမှုတွေပေါ်စိတ်ဝင်စားမှုဟာမြန်မာနိုင်ငံမှာမြစ်တက်နေပြီးတော့အထူးသဖြင့်လူငယ်တွေကြားမှာဂျပန်စာတင်ကြားမှုအထူးမြင့်တက်နေတယ်လို့နီပွန်သတင်းဌာနကဖော်ပြထားပါတယ်။ဂျပန်နဲ့အပြူသဘောဆောင်ဆက်ဆံရေးရှိတဲ့နိုင်ငံတွေအနက်မှာမြန်မာနိုင်ငံကထူးခြားကြောင်းနှစ်နိုင်ငံတိုက်ရိုက်လေကြောင်းလိုင်းမြန်မာနိုင်ငံမှာယင်းနှစ်မြုံနယ်နေတဲ့ကုမ္ပဏီတွေများစွာရှိကြောင်းစောင်းပ
ပြနေပေမဲ့ဂျပန်နိုင်ငံပေါ်ထူးဆိတ်ဝင်စားကြတဲ့မြန်မာတွေနဲ့ပတ်သက်ပြီးတော့တိတ်အာယုံမထားကြောင်းလဲစောင်းပါရှင်ကထောက်ပြထားပါတယ်။ရန်ကုန်မြို့တမြို့တွေမှာလည်းဂျပန်ဘာသာစကားသင်တန်းကျောင်းပေါင်း300ကျော်ရှိပြီးတော့နေ့စဉ်ဂျပန်ဘာသာစကားကျွမ်းကျင်မှုစာမှုပွဲပြေဆိုမှုဟာဆိုလို့ရှိရင်ကမ္ဘာပေါ်မှာတရုတ်၊ဂျန်ကိုရီးယား၊ထိုင်ဝမ်နဲ့ BNB ဆင့်9နေရာမှာရှိနေပါတယ်။မြန်မာနိုင်ငံမှာဆိတ်ဝင်စားမှုမြင့်တက်နေတဲ့အတွက်ဂျပန်ဖောင်ဒေးရှင်းကယဉ်ကျေးမှုစင်တာအသက်ကိုရန်ကုန်မြို့မှာ2019ခုနှစ်ကဖွင့်လှစ်ခဲ့ပါတယ်ရှင်။ အစ္စရေးနိုင်ငံကိုစိုက်ပျိုးရေးတင်တဲ့သွားရောက်တက်ခဲ့တဲ့ကျောင်းသားကျောင်းသူတွေကိုအလုတ်ကံရရှိဖို့အတွက်ကုမ္ပဏီကြီးတွေနဲ့ချိတ်ဆက်ဆောင်ရွက်ပေးနေတယ်လို့မြန်မာနိုင်ငံစံစပါးစိုက်ပျိုးထုတ်လို့သူများအသင်ကပြောပါတယ်။ဒီကြောင်းပြေဆောင်ကိုတော့ MCN သတင်းတော်ထိထိရဲ့တင်ဆက်မှုမှာအခုလိုတွင်ပြန်ကြားရမှာပါ။မြန်မာနိုင်ငံစံစပါးစိုက်ပျိုးထုတ်လို့သူများအသင်ကနေအစ္စရေးနိုင်ငံကိုစိုက်ပျိုးရေးတင်တဲ့သားတွေဆေးလွှတ်ခဲ့တာ6ကြိမ်မြောက်ရှိခဲ့ပြီပဲဖြစ်ပါတယ်။အဲဒီလို
ဆိုလို့ရမှာမြန်မာနိုင်ငံရဲ့ရေစင်းတက်ကရိုးကဘွဲရရှိထားတဲ့ចောင်းသားចောင်းသူတွေကဘွဲရရှိသူစိုက်ပျိုးရေးအတွေ့အကြုံရှိပြီးအသက်20 မြန်မာနိုင်ငံကရေစင်းတက်ကရိုးရဲ့ဘွဲရရှိထားတဲ့ចောင်းသားចောင်းသူတွေကိုတပတ်နိုင်ငံရဲ့နှိပညာတွေကိုအခြေခံပြီးနိုင်ငံအတွက်ပြန်လည်အသုံးချလို့ရရှိမယ်နည်းလမ်းတွေကိုလေးလာသိယူခွင့်ရရှိနိုင်အောင်ဆိတ်လုပ်ခဲ့တာပဲဖြစ်ပါတယ်ရှင်။ တရုတ်နိုင်ငံကွမ်တောင်းပြည်နယ်ကနေမြန်မာအပါအဝင်နိုင်ငံ၄နိုင်ငံတို့ကိုတပည့်ရဲကားတွေတင်သွင်းမှာဖြစ်ပြီးတော့ကွမ်တောင်းပြည်နယ်ဟာတရုတ်နိုင်ငံမှာအဲ့ဒီလိုကားတင်သွင်းတဲ့ပထမဦးဆုံးပြည်နယ်ဖြစ်လာမယ်လို့တရုတ်ကုသရေးဝန်ကြီးဌာနကပြောပါတယ်။ပထမဦးဆုံးအတုတင်ပို့မဲ့ကားစီးရေကတော့300ဖြစ်ကြောင်းစုစုပေါင်းတန်ဖိုးအမေရိကန်ဒေါ်လာ1.35ငါးသန်းရှိမှာဖြစ်ပြီးတော့မကြာခင်
င်ငံတို့ဖြစ်ကြောင်းတရုတ်ကူတန်းရောင်းဝယ်ရေးဝန်ကြီးဌာနတာဝန်ရှိသူကဆိုပါတယ်ပြည်ပကိုတပတ်ရစ်ကားတွေတင်ပို့ဖို့ပြည်내ဆယ်ကူးကရှောက်ထားခဲ့ပြီးတော့ပြီးခဲ့တဲ့မေလမှာစတင်ပြီးတော့စစ်စစ်ခဲ့တာပါဘေကျင်းရှန်ဟိုင်းတီယန်ကျင်းနဲ့ကွမ်တောင်ပြည်내တို့ကတပတ်ရစ်ကားတင်ပို့ခွင့်လိုင်စင်ရရှိခဲ့ပါတယ်ရှင်ထိုင်းလေးစိတ်အာဏာပိုင်အဖွဲ့ဖြစ်တဲ့ AOD ကစိုက်ပျိုးရေးထုတ်ကုန်တွေတင်ပို့ခြင်းမပြုမီစစ်ဆေးမှုတွေလှုပ်ဆောင်မှုအတွက်တွဲဖက်ကုမ္ပဏီတစ်ခုထူထောင်ရေးစီစဉ်နေပါတယ်ဒီလိုထူထောင်ခြင်းအပြင်မြန်မာတရုတ်လာအိုနဲ့ဗီယက်နမ်ဖောက်သည်တွေကိုပုံမှုဆက်ဆောင်နိုင်မှာဖြစ်ပြီးတော့ကုန်စည်စီမံခန့်ခွဲတဲ့ဝန်ဆောင်မှုကနေနှစ်စဉ်ဝင်ငွေလဲနှစ်ဆတိုးလာနိုင်မှာပါ CLF နိုင်ငံတွေဖြစ်တဲ့ကမ္ဘောဒီးယားလာအိုမြန်မာနဲ့ဗီယက်နမ်နိုင်ငံတို့ကကုန်စည်တွေစစ်ဆေးအသိအမှတ်ပြုတဲ့လှုပ်ဆောင်မှုကိုစင်ကာပူကနေထိုင်းကိုရွှေ့ပြောင်းဖို့စိတ်ဝင်စားနေကြတယ်လို့လည်းသူကဆိုပါတယ်ဒီကုန်စည်တွေကိုပထမအဆင့်မှာဒူဘိုင်းပြီးတော့ဘယ်ဂျီယံအဲဒီနောက်မှာတော့ဥရောပနိုင်ငံတွေစီကိုအဆင့်အဆင့်ပို့ဆောင်ရတာလည်းဖြစ်ပါတယ်ရှင်ရခိုင်ပြည်နယ်မှာဖွံ့ဖြိုးရေးလုပ်ငန်းတွေလုပ်ကင်ဖို့နဲ့အလုပ်ကင်အခွင့်အလမ်းတွေဖန်တီးပေးဖို့ရည်ရွယ်ပြီးတော့ရခိုင်ပြည်နယ်ကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းယုံတိစောက်သွားမှာဖြစ်ပါတယ်။ဇူလိုင်လ23ရက်နေ့ကရခိုင်ပြည်နယ်စစ်တွေမြို့အနောက်ဆန်ပြားရပ်ကွက်မှာပြည်နယ်ကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းယုံစောက်လုပ်ဖို့ပနက်ရိုက်ခမ်းနားပြုလုပ်ခဲ့တာပါ။အဲ့ဒီအသင်းရုံးကိုမြေအေက3အေကပေါ်မှာအလျားပေ90အနံပေ50ရှိတဲ့အာစီ3ဓာတ်အဆောက်အုံဆောက်လုပ်သွားမှာဖြစ်ပြီးတော့ညီနောင်အသင်းနဲ့အသင်းခွဲတွေသင်တန်းခမ်းမတွေအစည်းအဝေးခမ်းမတွေလည်းပါဝင်သွားမှာဖြစ်ပါတယ်ရှင်။ကျောင်းသားခွင့်ရေးနဲ့ဒီမိုကရေစီပညာရေးစတဲ့အခြေခံမူ3ရက်နဲ့ရန်ကုန်တက္ကသိုလ်ကျောင်းသားများသမဂ္ဂကိုပြန်လည်ရွေးချယ်သွားမှာဖြစ်ပါတယ်။ဒီသတင်းကိုတော့ MCN သတင်းတော်တက်နောင်ဆိုရဲ့တင်ဆက်မှုမှာအခုလိုတွေ့မြင်ကြရမှာပါ။တက္ကသိုလ်တွေကနေမွေးထုတ်ပေးလိုက်တဲ့ဘွဲရကျောင်းသားကျောင်းသူတွေကလုပ်ငန်းဝင်ဝင်ရောက်တဲ့အခါမှာကိုင်းညီမှုမရှိတာတွေကြောင့်မူဝါဒချမှတ်ပြီးလှုပ်ဆောင်သွားမယ်လို့အမျိုးသားပညာရေးမူဝါဒကော်မရှင်ဥက္ကဋ္ဌပါမောက်ခဒေါက်တာမျိုးကျွယ်ကပြောပါတယ်။ဇူလိုင်လ23ရက်နေ့ကရန်ကုန်မြို့အမျိုးသားပညာရေးမူဝါဒကော်မရှင်ရုံးမှာတက္ကသိုလ်နဲ့လုပ်ငန်းဝင်ပူးပေါင်းဆောင်ရွက်မှုနဲ့ပတ်သက်တဲ့အစည်းအဝေးပြုလုပ်ခဲ့တာပါ။ကျွန်တော်နိုင်ငံမှာတက္ကသိုလ်တွေကမွေးထုတ်ပေးနေတယ်။သို့တော့အလုပ်မရကြဘူး။အလုပ်နဲ့
เออมวยทุบไปเลยตะกั่วตัวบวยหาดินเนี่ยแมชมันผิดปูอ่ะอือเราอังกฤษหลูมิสแมชก่อนเนาะป่ะเนาะจะได้ตะลันตันตะลันผิดนี่แหละลงงานกูจารย์เราบลูลุกจําเลยสุผิดไล่ได้คํามาจารย์เราดูชิเจ็ดอายุด้วยล่ะป่ะเนาะแต่จําบลูดีซีวีเลียนนี่ภิโรอฉีกันไปจารย์เราอ่ะมวยวาระฉมาผิดมาทุบเป็นเนาะตะกั่วฤา အရင်ပုံစံမျိုးလိုပဲကျွန်တော်တို့ကဟိုတက္ကသိုလ်ကြီးတော့အများကြီးရှိတယ်သို့တော့အကြောင်းမျိုးကြောင့်ကျွန်တော်ကစင်တရလိုက်စစ်စတမ်လေးဖြစ်နေဒါကိုတစ်ချိန်ကြီးမှာကျွန်တော်နိုင်ငံဟဲအကျူကေးရှင်းရီဖောင်းပရိုဆက်လုပ်နေပါတယ်မင်းဆိုအကျူကေးရှင်းလဲလို့မကြခင်မှာအော်တိုနိုမီလို့ခေါ်တဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ရတက္ကသိုလ်ကြီးစပြီးပေါ်လာဖို့ရှိပါတယ်အဲ့ဒီချိန်ကြရင်တက္ကသိုလ်
ဒီကနေ့မှာတော့ဒီကစိုက်ပျိုးရေးထုတ်ကုန်တွေကလုံငန်းဝင်ဝင်ရောက်တဲ့အခါမှာလုပ်ဖို့ရှိပါတယ်တက္ကသိုလ်တွေကကွာဟနေတာဖြစ်ပါတယ်အဲဒါကြောင့်စီးပွားရေးလုပ်ငန်းရှင်တွေကလောက်ခေါ်ယူရမှာလိုအပ်နေတဲ့ဆက်လက်တွေကိုတာဝန်ရှိသူတွေနဲ့ဆွေးနွေးဖို့လိုအပ်နေတယ်လို့ UNFCCI စီဝိုင်းလုပ်ငန်းရှင်တွေကအလုပ်ခေါ်ယူရမှာလိုအပ်နေတဲ့ဆက်လက်တွေကိုတာဝန်ရှိသူတွေနဲ့ဆွေးနွေးဖို့လိုအပ်နေတယ်လို့ UNFCCI ရဲ့စီးပွားရေးအကြံပေးပညာရှင်ဒေါက်တာအောင်ထွန်းတက်ကပြောပါတယ်။အဲ့တော့အခြေခံကိုကြည့်လိုက်ရင်ဒါတကယ်တော့ကျွန်တော်စီးပွားရေးအခြေခံပဲဝယ်လိုအပ်နေရောက်နေပါ။ဝယ်ချင်တဲ့လူကလုပ်ငန်းရှင်တွေ၊ကုမ္ပဏီတွေ၊လုပ်ငန်းတွေစီးပွားရေးဖွဲ့စည်းတွ
เนาะบลูยีชินหลูเลยดาติเพ็กก็โหดีลงวันชินเนี่ยเปียวหลูตูลูเจ้าเนี่ยแหละลงวันชินนี่เปียวบ่โดอ่ะโดเอตีนยุญญน่ะดาริชื่อเลยเออโดนี่โดตินาเรเจ้าน่ะดาริตัดลาเรเออไอ้ตัดลาเรหาริโหมินุอตงชาหลูเลยဆိုเรเนาะสกาเปียวบ่อึมดันยีจีเนี่ยတက္ကသိုလ်နဲ့လုပ်ငန်းဝင်ပူးပေါင်းဆောင်ရွက်မှုအစည်းအဝေးဟာဒုတိယအကြိမ်ဖြစ်ပြီးပညာရေးဝန်ကြီးဌာနကတာဝန်ရှိသူတွေမြို့သားပညာရေးမူဝါဒကော်မရှင်ကတာဝန်ရှိသူတွေနဲ့ UNFCCI ကတာဝန်ရှိသူတွေတက်ရောက်ဆွေးနွေးခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံရဲ့အသက်သွေးကြောဖြစ်တဲ့အေယာဝတီမြစ်တွင်းကိုနေ့စဉ်ပလတ်စတစ်အမိုက်တန်ချိန်ပေါင်း100ကျော်ဆွန့်ပစ်နေကြောင်းပညာရှင်တွေကတွေ့ရှိခဲ့ပါတယ်Fauna and Flora International နဲ့မြန်မာနိုင်ငံမှာပလတ်စတစ်ညင်ညမ်းမှုကိုစန့်ကျင်နေတဲ့လူမှုအဖွဲ့အစည်းဖြစ်တဲ့တပ်မြန်မာတို့ရဲ့လက်တလောလေးလာမှုအရအေယာရီမြစ်ဟာပလတ်စတစ်ညင်ညမ်းမှုဒဏ်ကိုအလွန်အမင်းခံစားနေရကြောင်းတွေ့ရှိခဲ့တာပါ။မန္တလေးကနေပြည်ကိုစီးဆင်းနေတဲ့ရေစီးကြောင်းတစ်လျှောက်မှာကျောင်းကျင်ပညာရှင်တွေကသုတေသနပြုလုပ်ခဲ့ရမှာတော့မြစ်ထဲကိုပလတ်စတစ်အမိုက်တန်ချိန်ပေါင်း100ကျော်နေစဉ်ဝင်ရောက်နေတာကိုတွေ့ရှိခဲ့တာဖြစ်ပါတယ်။ညဉ့်ညမ်းမှုအများဆုံးနေရာကတော့အမိုက်32တန်ဝန်းကျင်နေစဉ်စွန့်ပစ်နေတဲ့မြဝကျွန်းပေါ်ဒေသနဲ့ဒုတိယအများဆုံးကတော့ရန်ကုန်မြစ်ထဲမှာခံမှန်းချီပလတ်စတစ်အမိုက်တန်ချိန်ပေါင်း29တန်နေစဉ်စွန့်ပစ်နေကြောင်းတွေ့ရှိခဲ့ပါတယ်ရှင်။ရန်ကုန်တက္ကသိုလ်ကျောင်းသားများတက်မကရေကောက်ပွဲဖြစ်မြောက်ရေးကော်မတီကိုဇူလိုင်လ10ရက်နေ့ကဖွဲ့စည်းခဲ့ပြီးအဖွဲ့ဝင်5ဦးပါတယ်ရွေးကောက်ပွဲကော်မရှင်ကိုတော့ဇူလိုင်လ18ရက်နေ့မှာဖွဲ့စည်းခဲ့တာဖြစ်ပါတယ်။ပါဝင်ရှင်ပြိုင်မဲ့ကိုယ်စားလှယ်လောင်းတွေအနေနဲ့လာမယ့်ရွေးကောက်ပွဲလှုပ်ရှားမှုတွေအတွက်ကျောင်းသားအခွင့်အရေးနဲ့ဒီမိုကရေစီပညာရေးဒီမိုကရေစီအပြည့်အဝပေါ်ပေါက်ရေးနဲ့အာဏာရှင်စနစ်ဆန့်ကျင်ရေးငြိမ်းချမ်းရေးဖော်ဆောင်ရေးစတဲ့မူသုံးချက်ကိုအခြေခံပြီးလှုပ်ရှားမှုတွေပြုလုပ်သွားဖို့ရှိတယ်လို့ရန်ကုန်တက္ကသိုလ်ကျောင်းသားများတမကရွေးကောက်ပွဲကော်မရှင်ကပြောပါတယ်။ဇူလိုင်လ22ရက်နေ့ကရန်ကုန်တက္ကသိုလ်တိတ်ပံခန်းမှာရန်ကုန်တက္ကသိုလ်ကျောင်းသားများတက္ကရေကောက်ပွဲကော်မရှင်ကကျောင်းသားကျောင်းသူတွေကိုရေကောက်ပွဲနဲ့ပတ်သက်တဲ့အချက်အလက်တွေကိုစင်းလင်းဆွေးနွေးပွဲပြုလုပ်ခဲ့တာပါ။အဓိကကျွန်တော်တို့ကျောင်းသားအခွင့်အရေးနဲ့ဒီမိုကရေစီပညာရေးပေါ့နော်။ဒီအခြေခံမှုတွေအရပဲကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။အဲဆိုဒီမိုကရေစီပညာရေးရဲ့ဒီမိုကရေစီအပြည့်အဝပေါ်ပေါက်ရေးနဲ့ကျွန်တော်တို့အာဏာရှင်စနစ်ကိုဆန့်ကျင်ရေးပေါ့နော်။အဲကျောင်းငင်းငိုင်းဖော်ဆောင်ရေးရှိမယ်။အဓိကကျွန်တော်တို့အဲ့မှုတွေပဲဟိုအဓိကအခြေခံပြီးတော့ကျွန်တော်တို့သွားမယ်ပေါ့နော်ဟုတ်ပါဝင်ရှင်ပြိုင်မဲ့ကိုယ်စားလှယ်လောင်းတွေကိုဇူလိုင်29ရက်နေ့မှာထုတ်ပြန်ကြေညာပေးသွားမှာဖြစ်ပြီးအဲ့ဒီထုတ်ပြန်ကြေညာပေးပြီးအချိန်ကစပြီး6ရက်နေ့အထိမဲဆွယ်စည်းရုံးနိုင်မှာဖြစ်ပါတယ်ဒါအပြင်ရေကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ចောင်းသားတွေအနေနဲ့ပြင်ပပါတီရဲ့ငွေကြေးအထောက်ပံ့တွေအပြင်ပြင်ပပါတီနယ်မင်းနဲ့ဝင်ရောက်မဲဆွယ်စည်းရုံးလို့မရဘူးလို့လည်းပြောပါတယ်โอเคว่าย้วยกောက်ป่วยอ่ะเหรอเนาะดิย้วยกောက်ป่วยมาต่ายในที่โหจ้องตาเองนี่แหละวินยอกရှင်ပြိုင်เนี่ยเนาะจ้องตาเองนี่แหละแม้สวยซี้ยงรู้ยาเลยป่ะだแม้ดิปาร์ตี้ปาร์ตี้ปาร์ตี้နိုင်ငံเอปาร์ตี้ปิ่นบ้านနိုင်ငံเอปาร์ตี้ป่ะเนาะภွေซี้ตะคู่อ่ะทอดปั่นเนี่ยงวยจี้เนี่ยซี้ยงรู้ไม่อยากตัวนำแม้ขันไปแล้วซี้ยงรู้ไม่อยากเนี่ย
ကိုယ်စားလှယ်လောင်းရှောက်လွှာပုံစံတွေကိုရန်ကုန်တက္ကသိုလ်ကျောင်းသားများတမကရွေးကောက်ပွဲကော်မရှင်ရန်ကုန်တက္ကသိုလ်စာကြည့်တိုင်းနဲ့ရန်ကုန်တက္ကသိုလ်လိုင်းနယ်မြေစာကြည့်တိုင်းတို့မှာထောက်ယူနိုင်မှာဖြစ်ပါတယ်ခင်ဗျာ MCN သတင်းဌာနကနေဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။နောက်နေ့ဒီမှာလည်းတခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ MCN သတင်းဌာနရဲ့နေ့စဉ်သတင်းအစီအစဉ်ကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။